So along by Minglava, did Karo Channel the playing your presentation mono presentation loaded chama the play loader yeah annotation tool yeah dual screen presentation view ဆိုတဲ့ဟာအကြောင်းတွေကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့ PowerPoint ကိုတွားလိုက်ရအောင်အမ playing presentation နေရာမှာအောက်မှာဒါလေးရှိပါတယ်အမ slide show ဆိုတာရှိပါတယ် slide show ကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ presentation ဒီ slide တွေကိုပြပေးမှာဖြစ်ပါတယ်အပေါ်မှာလည်းရှိပါတယ်အမဒီ slide show tab နေရာကိုနှိပ်လိုက်ပါ slide show tab နေရာမှာ from beginner နဲ့ from current slide ရဲ့ custom slide show ဆိုပြီးတော့၃ခုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ slide show ပေါ့နော် start အစနေစပေးတာပါဒါဆိုရင်အစနေစပေးတာပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေရာလေးကိုကျွန်တော်တစ်ချက်နှိပ်ကြည့်မယ်တစ်ချက်နှိပ်ပြီးတော့ from current slide ဆိုရင်ကျွန်တော်ရောက်ရှိနေတဲ့ slide ကနေပြပေးတာပါဒီလိုပြပေးရပါတော့ဒီနှစ်ခုကတော့နားလည်မယ်လို့မျိုးလင်းပါတယ်ဒီတစ်ခုကတော့နောက်မှကျွန်တော်ပြောပြလိုက်မယ်ဆိုတော့ဒီကောင်ကိုနှိပ်မယ်ဆိုရင်ဒီကောင်ကို from beginning ဆိုရင်အစအနေပြပေးမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာတစ်ချက်ပြောစရာရှိပါတယ်အဲ့မှာ display setting နေရာမှာကျွန်တော်တို့ presentation view ပေါ့နော်presentation view ပါအခု from beginning ဆိုရင်အမှာ display setting ဆိုတာရှိပါတယ်laptop မှာဒီလိုပေါ်နေပေမဲ့ကျွန်တော်တို့ power ဒီ projector မှာဘယ်လိုပေါ်မလဲဆိုတော့ကျွန်တော်ဓာတ်ပုံလေးရိုက်ပေးမယ်နော်projector ပဲဖြစ်ဖြစ်ဒီ TV တခြား monitor တစ်ခုပဲဖြစ်ဖြစ်ပေါ့နော်ဒီလိုပုံမှာဖြစ်ပါတယ်ဒီ laptop မှာတော့ဒီလိုပုံမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ပုံပဲပြပေးလိုက်မယ်နော်ဆိုတော့ဒီကောင်ကျွန်တော်တို့ပုံမှန်အတိုင်းပေါ်ခြင်း swap presenter and view presenter view and slide show ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဆိုရင်အဲ့လိုပေါ်ပါတယ်အဲ့လိုပေါ်တယ်ဒါပေမဲ့ကျွန်တော်တို့ဒီ projector မှာတော့ presenter view ကြီးနဲ့ပေါ်တာပေါ့နော်တစ်မျိုးနဲ့ပြောင်းပြန်ခုနဒုံးနဲ့ပြောင်းပြန်ပေါ်နေပါတယ်ဒီလိုပေါ်နေမှာဖြစ်ပါတယ်ဆိုတော့ laptop မှာအဲ့လိုပေါ်နေတဲ့အချိန်မှာ monitor မှာတော့အဲ့လိုပေါ်နေမှာဖြစ်ပါတယ်ဆိုတော့ from beginning ကိုကျွန်တော်တစ်ချက်ပြန်နှိပ်လိုက်မယ်အဲ့လိုနှိပ်မယ်ဆိုရင်ကျွန်တော်တို့ဒီလို presenter view ကတော့ဒီလိုတွေ့ရတယ်ပေါ့နော်အမှာ slide တွေပေါ်မှာဖြစ်ပါတယ်ဒီ slide ကို next ကိုနှိပ်လိုက်မယ်ဆိုရင်နောက် slide တစ်ခုပြောင်းလဲသွားမှာဖြစ်ပါတယ်အမှာကျွန်တော်တို့ဘေးမှာပုံမဲ့ next slide လေးတွေ့ရမှာဖြစ်ပါတယ် next slide လေးတွေ့ရပါတယ်ပြီးတော့နောက်တစ်ခုကတော့ဘာလဲဆိုတော့ keyboard ပေါ်နေကြိုက်တဲ့ key တစ်ခုခုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ space bar နှိပ်လိုက်တယ်ပေါ့နော် space bar ကိုပုတ်ပြီးတော့နှိပ်လိုက်မယ်ဆိုရင်ရှေ့ကို next slide ကိုသွားပါတယ်ပြီးတော့နောက်ပြန်ဆုပ်ချင်တော့ဒီ backspace key ပေါ့နော် backspace key ကိုနှိပ်ပြီးတော့လည်းရပါတယ်တော်တော်များများတော့ဒီleft arrow နဲ့ right arrow key ကိုနှိပ်ပြီးတော့သွားလေးရှိပါတယ်ဒီလိုသွားပြီးတော့ presentation လုပ်လို့ရှိရပါတော့ဒါဆိုရင်ပြီးသွားပြီနောက်ထပ်တစ်ချက်နှိပ်မယ်ဆိုရင်ဒီ left right key ပေါ့နော် right key တစ်ချက်နှိပ်မယ်ဆိုရင်ဒီလိုပေါ်လာမှာဖြစ်ပါတယ်ပြီးတော့ကျွန်တော် beginner နဲ့အစနဲ့ပြန်စကြည့်လိုက်မယ်ဒီကနေလည်းနှိပ်လို့ရသလို keyboard ပေါ်ကကျွန်တော်တို့ left key နဲ့ right arrow key နဲ့ left arrow key ကိုနှိပ်ပြီးတော့သွားချင်တဲ့နေရာသွားလို့ရပါတယ်ဒါတော့ဒီ playing presentation ပေါ့နော်ဒီကျွန်တော်တို့ presentation ကို play လုပ်တာပါ annotation tool အရေးကြီးပါတယ်ကျွန်တော်တို့ presentation လုပ်တဲ့အချိန်မှာ beginner နဲ့အစနဲ့ပြန်စားလိုက်မယ်ဆိုတော့ဒီနေရာလေးမှာဒါလေးကို annotation လို့ခေါ်ပါတယ်အဲ့မှာlaser
pointer လေးပေါ့နော် laser pointer လေးနဲ့အဲ့လိုပြပေးလို့ရပါတယ်ကိုပြောချင်တဲ့နေရာလှုပ်ချင်တဲ့ဒီဟိုလေးတွေကိုဒီတိုင်းပြလို့ရတယ်ပေါ့နော်ပြီးရင်အပေါ်မှာminute ဘယ်လောက်ရှိနေပြီလဲကို present လုပ်နေတာဒီseason တင်ဆက်နေတာဘယ်နှ minute ဘယ်နှ second ရှိသွားပြီလဲဆိုတာကိုအပေါ်မှာပြပေးပါတယ်ဆိုတော့နောက်တစ်ခုကတော့ next ကိုနှိပ်လိုက်မယ် next ကိုနှိပ်ပြီးတော့အဲ့လိုပြလို့ရတယ်နောက်တစ်ခုကတော့ဒီဒါ laser pointer ပေါ့နော် laser pointer ပြီးရင်ဒါ pen ကတော့ ball pen လေးပုံစံပေါ့နော်ကိုကြိုက်တဲ့နေရာကိုအဲ့လိုအမှတ်သားပြုလို့ရတယ်ဒီလိုလေးပြလို့ရတယ်ဒါမဲ့ဒီ PowerPoint မဟုတ်ဒီ projector မှာတော့ဒီအနီရောင်လေး ball pen ပုံစံလေးပေါ်နေမှာမဟုတ်ပါဘူးကျွန်တော်ဗီဒီယိုနှစ်ခုပြလို့အဆင်မပြေလို့ပေါ့နော်ဒီကောင်လေးခုလှုပ်နေတဲ့ကာဆာလေးကဒီ mouse pointer လေးကပေါ်နေမှာမဟုတ်ပါဘူးကျွန်တော်တို့ဒီတိုင်းဆွဲပြထားတာလေးပဲဒီ projector မှာပေါ်မှာဖြစ်ပါတယ် projector တာမှမဟုတ်ဒီ monitor ပေါ့နော် monitor အဲ့လိုပေါ်မှာမဟုတ်ပါဘူးပြန်ဖြတ်ချင်တယ်ဆိုရင်ဒီကောင်ကို eraser tool လို့အသုံးပြုရမှာဖြစ်ပါတယ်အဲ့လိုပြန်ဖြတ်လို့ရပါတယ်နောက်တစ်ခုကတော့ highlighter ပေါ့နော် highlighter ကို highlight လုပ်ချင်တဲ့ဟာကိုအဲ့လို highlight လုပ်လို့ရပါတယ်ဒီကောင်လေးကို highlight လုပ်ချင်ဒီလိုလေးပေါ့နော်အဲ့လိုလေး highlight လုပ်လို့ရပါတယ်ဒါကကျွန်တော်တို့ laptop မှာကြည့်ပြီးတော့ဒီ presentation လုပ်တဲ့ presenter view ပေါ့နော် presenter view ပါနောက်တစ်ခုကတော့ swap presenter view and တခုပေါ့နော်အဲ့လိုလုပ်လို့ရတယ်ဒီလိုပေါ်မယ်ဆိုရင်ဆိုနေနဲ့ပြဿနာလေးဖြစ်နေပါတယ်ဒါ highlighter ပေါ့နော် highlighter အဲ့ဒီကိုပြန်ဖြတ်ခြင်းဒီကနေသွားလိုက်ပါပြီးရင်eraser tool ကနေပြန်ဖြတ်လို့ဆေးမပြောရဆိုကြံနေခဲ့ပေါ့နော် highlight လုပ်ထားတဲ့ဟာကြံနေခဲ့ပါတယ်ပြန်ဖြတ်ချင်တော့ဒီတိုင်းဖြတ်ရမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့custom slide ကဘယ်နေရာမှာအသုံးပြုလေးရှိလဲဆိုတော့ကျွန်တော်တို့ custom slide show ကိုယူလိုက်မယ်အမှ new ကိုကျွန်တော်လုပ်တဲ့အချိန်မှာ slide တွေမှာ20ရှိရင်လည်းရှိမယ်30ရှိရင်လည်းရှိမယ်50ထိရှိရင်လည်းရှိမယ်ကိုကslide 3ကိုလုပ်နေတဲ့အချိန်မှာပုံမှန်တိုင်းဆိုရင် slide 1 add တော့လုပ်လိုက်ပါဒါပြီးရင်ဒီကောင်ကိုလုပ်မယ်ဒါပြီးရင်ဒီကောင်ကိုလုပ်မယ်ပေါ့နော်ဒီကောင်ကိုလုပ်မယ်ပြီးတော့ဒီကောင်ပြောနေတဲ့အချိန်မှာ slide 3ကိုပြောနေတဲ့အချိန်မှာရှေ့ဘက်က slide ကိုပြန်ပြချင်ရင်အဲ့မှာ slide 1ကိုslide 2ပေါ့နော် slide 2ကိုပြန်ထည့်လိုက်ပါဒါဆိုရင် slide 3ကိုပြန်သွားမယ်ပြီးရင် slide 4 ပြီးရင်ကျွန်တော်တို့ဒါက slide နဲလို့ပေါ့နော် slide အများကြီးကိုကပြောနေတဲ့အချိန်မှာရှေ့က slide ကိုပြန်သွားခြင်းကျွန်တော်တွေ့ဘူးပါတယ်ဒီ webinar တွေလုပ်တဲ့အချိန်မှာရှေ့ကိုစုပ်လိုက်နောက်ကိုသွားလိုက်ဒီရှေ့ကိုပြန်သွားလိုက်နောက်ကိုပြန်ဆုပ်လိုက်အဲ့လိုတွေသွားနေရပါတော့တခါတည်း presentation လုပ်တဲ့အချိန်မှာပြင်ဆင်လို့ရတယ်ပေါ့နော်ကိုကဒီကောင်ပြောနေတဲ့အချိန်မှာရှေ့က slide နဲ့ဆက်တဲ့ဟာကိုနောက်ပြီးစုပ်နေစရာမလိုဘဲနဲ့ဒီကနေတခါတည်းပြင်ဆင်လို့ရတယ်ပေါ့နော်ဆို okay ပြီးကြည့်လိုက်မယ်အဲဆိုရင်1 2 3 4 5 6ခုနကတော့ကျွန်တော်တို့လုပ်ခဲ့တဲ့အတိုင်းပုံမှာဖြစ်ပါတယ်ဆိုတော့ show ကိုနှိပ်ကြည့်လိုက်မယ် show ကိုနှိပ်ကြည့်လိုက်တဲ့ချိန်မှာအမှ2ပေါ့နော်3ဒါဆိုရင်ရှေ့ကိုပြန်သွားပါတယ်ရှေ့ကိုပဲပြန်သွားတာဒီတိုင်းလေးပဲเนาะ
ဆိုတော့နားလည်မလားတော့မသိဘူးလဲရှုပ်နေတာပေါ့နော် custom slideshow ဆိုပြီးတော့ခုနကတော့လုပ်ထားတဲ့ဟာလေးပါဒါဆိုကျွန်တော်ပြမယ်ဆိုရင် from beginning ကနေမပြတော့မယ်နဲ့ custom slideshow လုပ်ထားတဲ့ဟာကိုကျွန်တော်တို့နာမည်မပေးထားလို့ custom slideshow ဆို1ဆိုပြီးတော့ပေါ်နေတာပေါ့နော်အမှကိုကြိုက်တယ်လို့ new ယူလို့ရတယ်ခုနကတော့ဟာလည်းပြန် remove လုပ်လို့ရတယ် new ကိုပြန်ယူမယ်ဆိုရင်အမှ slide 50လောက်ရှိရင်slide 10ခုမြောက်ပြနေတဲ့အချိန်မှာကျွန်တော်တို့ရှေ့ကslide number 8ကိုပြန်ပြချင် slide number 8ကိုရွေးပြီးတော့ add ကိုနှိပ်လိုက်ပြီးတော့အဲ့လိုလုပ်လို့ရပါတယ်ဒါတော့ လိုအပ်ရင်အသုံးပြုတတ်အောင်လို့ကျွန်တော်အသေးစိတ်ပြောပြတာပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ဒီဒါ annotation ကပြီးပြီเนาะ dual screen presentation view ပေါ့เนาะအကောင်ကတော့သိပြီးတော့ပြောစရာမလိုပါဘူးဒါပေမဲ့ဘဝတုတ္တအနေနဲ့ကျွန်တော်ပြောချင်တာပါကျွန်တော်တို့ laptop ကနေ presentation လုပ်တဲ့ချိန်မှာဒီ HDMI cable တော့အသုံးပြုလက်ရှိပါတယ် HDMI cable ကိုလည်းအသုံးပြုတယ်ပြီးတော့နောက်တစ်ခုကတော့ဘာလဲဆိုတော့VGA cable ဒီနှစ်ခုကအသုံးအများဆုံးပေါ့နော် laptop မှာဆိုရင်တော့များသောအားဖြင့် HDMI သုံးလေးရှိတယ်ပြီးတော့ desktop မှာဆိုရင်VGA ရော HDMI ရောနှစ်ခုစလုံး support ပေးလေးရှိပါတယ်တကယ်လို့ကိုယ့်ရဲ့ laptop မှာ HDMI မရှိခဲ့ဘူးဆိုရင်တော့ဘယ်လိုလုပ်မလဲကိုယ့် laptop မှာဒီ VGA ပေါက်တော့ရှိတယ်ဒါပေမဲ့ HDMI ပေါက်မရှိဘယ်လိုလုပ်မလဲနောက်တစ်ခုကတော့ဒီ VGA ပေါက်ရှိပြီးတော့ HDMI ပေါက်မရှိဘူးဆိုရင်ဘယ်လိုလုပ်မလဲနောက်တစ်ခုကတော့HDMI ပေါက်လည်းမရှိဘူးVGA ပေါက်လည်းမရှိဘူးဆိုရင်ဘယ်လိုလုပ်မလဲပေါ့နော်ဆိုတော့ HDMI လည်းမရှိဘူး VGA ပေါက်လည်းမရှိဘူးဆိုရင်ကျွန်တော်တို့USB to HDMI adapter ပေါ့နော် adapter လေးကိုခံပြီးတော့လုပ်ရမှာဖြစ်ပါတယ်ဒီလိုလေးပေါ့နော်ဒီမှာ USB ပေါက်တော့မရှိတဲ့ကွန်ပျူတာမရှိပါဘူးဆိုတော့ USB ပေါက်နဲ့ထိုးလိုက်မယ်အမှ HDMI ထွက်ပါတယ် HDMI နဲ့ထိုးလိုက်ရုံပဲပေါ့နော်မရတာမရှိပါဘူး USB to VGA ဒါဆိုရင်ကျွန်တော်တို့ USB ပေါက်ထိုးလိုက်မယ်နောက်အနေထွက်လာတာVGA ပေါက်ပေါ့နော် VGA ပေါက်အဲ့လိုအသုံးပြုလို့ရပါတယ်ဒါက cable အကြောင်းပေါ့နော် cable အကြောင်းပြောပြတာပါဒီ basic အနေနဲ့တော့ဒါတွေစိမ့်နေမှာပေါ့နော်စိမ့်နေမှာအဲ့ဒါကြောင့်ကျွန်တော်ပြောပြတာပါကိုယ်တိုင်ကိုကြ presentation လုပ်တဲ့အချိန်မှာဘယ်လိုလုပ်ရမလဲဆိုတာဒီအစအကုန်လုံးအသေးစိတ်ကနေစအကုန်လုံးသိသင့်တယ်အဲ့ဒါကြောင့်ကျွန်တော်ပြောပြတာဖြစ်ပါတယ်ဆိုတော့ဒီ extend နှစ်ခုလုပ်မယ်ဆိုရင်ကျွန်တော် setting ထဲကိုတစ်ချက်သွားလိုက်မယ် display setting ကိုနှိပ်လိုက်ပါကွန်ပျူတာပေါ်ကနေ right click ကိုနှိပ်လိုက်ပါပြီးရင် display setting ဆိုတာရှိပါတယ် display setting မှာခုကကျွန်တော်ကဒီ monitor တစ်ခုနဲ့ကြည့်နေရပါတော့ laptop နည်းနည်းဒီ display နည်းနည်းသေးတော့ကျွန်တော် monitor တစ်ခုနဲ့ကြည့်နေတာအဲ့ဒါကြောင့်နှစ်ခုပေါ်မှာဖြစ်ပါတယ်ပေါ်တာဖြစ်ပါတယ်ကျွန်တော်တို့ presentation လုပ်နေတဲ့အချိန်ကြောင်းမှာပဲဖြစ်ဖြစ်ဒီရုံးမှာပဲဖြစ်ဖြစ်တနေရာမှာပဲဖြစ်ဖြစ်ပေါ့နော် presentation လုပ်နေတဲ့အချိန်မှာဒီ projector သုံးရင်လည်းသုံးမယ် monitor screen သုံးရင်လည်းသုံးမယ်ဒီ monitor screen သုံးမယ်ဆိုရင်ဒီနှစ်ခုပေါ်လာမှာဖြစ်ပါတယ် identify ကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့အသုံးပြုထားတဲ့ဟာပေါ်မှာဖြစ်ပါတယ်ဒီလိုလေးပေါ်ပြီးတော့ပေါ့နော်1 2ကျွန်တော်တို့နှစ်ခုဒီ laptop မှာတစ်ခုဒီ monitor screen မှာတစ်ခုနှစ်ခုပေါ်နေပါတယ်အောက်မှာအောက်နည်းနည်းဆင်းလိုက်ပါအမှအောက်ဆင်းပြီးတော့အမှ duplicate this display ပေါ့နော်ဒီ setting ကိုရွေးထားတာဖြစ်ပါတယ်ဒီ setting ကိုသူ automatic ရွေးပေးပါတယ်ကိုက HDMI နဲ့ထိုးလိုက်မယ်ဆိုရင်လို့ပေါ်တယ်ပေါ့နော်အမှ show only 1 နဲ့ 2ဆိုပြီးတော့တွေ့ရပါတယ်extended this display ဒီကောင်ကိုကျွန်တော်တို့extend လုပ်ချင်ဒီကောင်လေးကိုနှိပ်လိုက်ပေါ့နော်ဒီကောင်ကိုနှိပ်ပြီးတော့ keep chain ကိုနှိပ်လိုက်မယ်ဆိုရင်ဒီ monitor screen မှာဒါမှမဟုတ် projector မှာကျွန်တော်တို့လုပ်နေတဲ့ဟာဒီလိုလုပ်နေတဲ့ဟာတွေမပေါ်တော့ပါဘူးသွားဘယ်လိုပဲပေါ်မလဲဆိုတော့
ကို presentation ပြတဲ့အချိန်မှာပဲသူကပေါ်လာမှာဖြစ်ပါတယ်ဒီလိုအချိန်တွေလည်းပေါ်လာမှာမဟုတ်ပါဘူးslide show ပြတဲ့အချိန်မှာပဲပေါ်ပါတယ်ရှုပ်နေမလားတော့မသိဘူးเนาะ basic ဆိုတော့သိလာပါလိမ့်မယ်နောက်မှာဆိုရင် setting လေးကိုပြန်ပြင်ပေးလိုက်မယ်ဒီကောင် show only one ဆိုရင်တော့ကျွန်တော်တို့ display တစ်ခုပဲပြပေးမှာဖြစ်ပါတယ် display တစ်ခုပဲဆိုတာဒီ laptop တစ်ခုမှာပဲဖြစ်ဒါမှမဟုတ်ဒီ show only 2ဆိုရင်ကျွန်တော်တို့ laptop မှာမပြပေးတော့ပါဘူး laptop မှာမပြပေးတော့ဘဲနဲ့ကျွန်တော်တို့ projector မှာတစ်ခုပြပေးမယ်နောက်တစ်ခုကတော့ဒီ monitor မှာပေါ့နော် monitor မှာ only ပဲပြပေးမှာဖြစ်ပါတယ်ခုကကျွန်တော်ဒါ laptop ပါဒါဒီ monitor section ပေါ့နော်ဒီနှစ်ခုပေါ်နေပါတယ်monitor 3 4ခု5ခုလောက်ပြမယ်ဆိုရင်တော့အဲ့မှာ show only ဆိုပြီးတော့ပြပေးမှာဖြစ်ပါတယ်ပုံမှန်အဖြစ်တော့နှစ်ခုစလုံးမြင်ချင်တယ်ဆိုရင်တော့ duplicate this display ကိုနှိပ်ပြီးတော့ keep chain ကိုနှိပ်မယ်ဆိုရင်ဒီနှစ်ခုစလုံးပေါ်တယ်ပေါ့နော်အခုဆိုရင်ကျွန်တော် laptop monitor မှာလည်းပေါ်တယ်ဒီ external monitor မှာလည်းနှစ်ခုစလုံးပေါ်ပါတယ်ဒီ setting လေးတွေကိုချိန်တက်ဖို့လိုပါတယ်ကို presentation လုပ်နေတဲ့အချိန်မှာဒီ lesson လေးကိုကြည့်လိုက်ပေါ့နော်နားလဲသွားပါလိမ့်မယ်ဒီတိုင်းကြည့်တော့နားလဲခြင်းမှနားလဲပါလိမ့်မယ်ဒါတော့ဒီ display အကြောင်းပေါ့နော် display အကြောင်းကိုကျွန်တော်ရှင်းပြပေးသွားတာဖြစ်ပါတယ်ရှုပ်နေဆိုရင်တော့2ခေါက်3ခေါက်ကြည့်လိုက်ပါဒီထက်တော့ရှင်းပြဖို့နည်းနည်းခက်နေတော့တာပေါ့နော်ဆိုတော့အားလုံးအဆင်ပြေကြပါစေ